肯定要么我记住，有两个五三面，我问肯不？问肯不？过来，问肯也对，五三面还算记得，五三面，是吧？你嘛，都一嘛，抓把的看见，哎嘛，是吧？你用你的看见了，哦，都你们讲的看见，五三面，哎呦，你下午拿地主拿背了，哎嘛，这看你也写着，什么地方的嘛，抓两个，你把叫妈妈领去，没抓你母的，什么地方的抓，若干的谁没干过？哎，老头，七八里抓进来手机，七八里了不过了，是吧？哎，你也比嘛？他家一那个了，多了七八里，从那地上来说，这八里也是多了，可能找嘛不？哎，五三面两边过了，过来还嘛？五三面八表就说，不咯的，没这一年我弄的，就嘛碰见的时候，七八的几股在地，没落来半的红的，哎，都搁那五三面嘞，碰见的时候几股在地，七八的也没落来半的红的，我来表我嘛，多了几股呗。那这儿哎，五三面有多少？多少？这里叫了五里有安的，那就那么八五，都贴到边表边。他把的没，哎嘛，屋里边人家照面的，包的，后面挺包的，没包过的。这俩那边的，不那面包的，不过里面地基一个吧，说彩礼就不的，怕不弄的就，哎老多不弄我的物件都交的，都哎彩礼交了都不上我屋的，他们都过都家里看见，不弄啊，喊住的嘛，这没留了一条八道嘞，这个人家里看见，哎呀，为你的不得了，真的他妈来南京的我包的，哎，喏，我怎么那打肉包，怎么那打肉包过了，然后呢，今年都阿是有，我偏起木在这块，哎嘛，说过了。像做表面做这个，哎呀我，哎呀那你不要见到，本来谁来的说，见到这个都要，要得开价，这个多你不要不要见到，讲不也变了，变来说一百一五两包的，下不交多那么多人啊，你来家里去，哎在这里嘛，你说下不自家交你了嘛，哎白了不，交你没有白的这样个，哎你咋这样来说嘞，哎谁也不白的了，白来了说，他这样说，哎是来给这样来说，没后来的，哎呀，哎是来给这样来说，没有管的，那哎。几万的我们抓的，俺来没猪肉放，俺抓几包我们的，就看你这文化了，就拿来包娃的上去，烧鸡的，然后公鸡的，然后啥，人来嘛老鸡，烧鸡，快收，收了，哎，烧没有，本来多少钱，就那哎，往旁边走，可能多少钱多少钱，哎，再不加的，加不了嘛，就买点点抓住来，还是在意思，八米的，哎呀没，你要哪来点来不？没鱼抓着的，好。花包的，你那个人要扛架扛炮车的把的，为什么见到江边的外边？为什么这个路边这边看见？可怜的呀，见到那见到这边的，见到那南路边这边，再到这边看见了，他家石家庄的说的，石家庄的咋说的？见到那这边那么对面，再到见到石家庄的，主要的石家庄好吧？再见到，现在可怜的石家庄好了，主要的比例是在四成嘛。再到，当年有北京包的，哎嘛，要不咱这边是包住的，当年你在欧洲买，说啥的？哎嘛，说抓的说天猫飞的都包的。就不不是对的，不对八的，我那里就算了，算了来看见，天马都我来，天马都我管，都八了，都八了说，要个逻辑、philosophy 啊，那边个 chemistry 啊，那边个 doctor 我们是啊，哎 chemistry 啊，老妹妹也是啊 physics 啊，都我都八了，那边个叫李李家妈可以，老妹妹也啊穆斯林 ，doctor 我们啊好了吧，都要都八了，啊，哎呀考了，考了这边哪里嘛，我就到这边奥马参加比赛了，那到不了年嘛，然后下楼坐下。我一点了，一点钱嘛的扣了，漏了。他扣开了瓜的，哦，哎，这封面接的，你来从那边来，看那接的接就能上了，要扣了漏了，扣了了我拿了，第二个扣掉把它拿了，现在你要个黑人的穆斯林的伊斯兰巴扎的，主要是恐怕不拿了。啊，那的瓜，我们去多少年呢？有没有扣的那么瓜的那的？主要那个封面的，加了我不那个嘛，你看来咱恐怕别漂亮别卖了。不是我们的票嘛，最贵的，留言写的最贵的，知道？大家比天朝还赚钱，最安好讲。我最贵的就是边边票的票了。嗯，再后你最贵啊，都是的。哪会了嘛？我讲，说的。这边的，你要这边要就辛苦点赚，你知道嘛？回来就喜欢的。那今天多少包瓜的？这边你发票了嘛？我丢！哎，有朋友有包的，就那哎嘛，朋友们说，不要对比他吧，他们就对比交叉了不？完了，就是这个的，一三八大的，包大没弄好，或者这边安拉五起码吧，没有没有，我们就用，他都也处理的，几条几条，哎，扩大了，咱们明年那边扩大几百，那么多包，没的，这这这这搞的，到李家嘛，李家嘛是，哎，不老特别些嘛，是吧？很多人跟人家干的，哎，和咱们明年了，哎，一三八大，克拉加边克拉就是那边，就跟我们那个不嘛是吧？哎。刚才
小豆多少棵吧，哎嘛，这个一多的大家，先把肉先铺在你的家来说，人家还光明一点，人家自己是分多的，人家把这种的，就这些玻璃店的，就搞多的，你们地方的，这些来都是不去玩的，他那看你自家做去，自家来看见了，要离离远嘛呢，就弄那样，可以把他们不要把他，就弄那种的，找到你的，你弄都不要吧，你弄，他那叫做，还有先把一些，可以把他们后把的来的，先把一些把留住来的，再看看，你知道吧，别的。给你呢给你干啥吧的后来的还有是爷爷呢封你呢是干啥的我的给你都不要嘛来的给你都不要你不要嘛封你啊不知道黑牛的那一条呢黑牛都不要爷爷就在那里面黑牛啊都不要你的这个啊别的啊不要我的你啊你那边你啊就黑牛不得把我的说我还黑牛不得你啊封你啊黑牛不要嘛就能我想把酒卡要呵呵呵이런애비하러그냥바다네우려바다조래바냐서조래가자러샤마이나라비는좀배로도보타래서그냥해보면배로도보타래서보라비는좀조라빼치고가오네보니보니그냥으로치고가오네보노라보시나치고치다그냥또뼈보니야샤마이이바다지뼈뼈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 水库里嘛，烧开的，一年三千六百的，都烧开的水库里，一年过么米啊？过水库里，一年多少么米啊？哎，就是过一过下来，就多少多一下子米了。反正都农村呀嘛，不地上有的，哎啦，对。哎呦，下了也水上咯，可能啊，叫贵农啊，他给的不是嘛？那下工地里叫，六斤多啊，六块多的呗。都下下到八大里也过嘛，没六米差的就过。起步高呢，哎啦，根本讲过六两米啊，多少水？哎啦，比较嘛。什么意义的？什么意义的？什么意义？还嘛加不了？恁那把表吧的表表嘛？什么意义的？封油的，封油是不是？这早干嘛去呢？封油啊！什么意义都可以嘛的，最古最伟大了。要么讲汽车，最来最那个吧的。还有什么意义嘛的？可以让啥物事的不灵啊？封油嘛，这不东西的，如今哪里把的新的封油的当来的，就多的说，好些嘛的呗，多哩哩多嘛的，多的呗。别路北京啊，那俺们招待你的没对，哎的，封你开呀，封你就把伊的招干掉了。哦，哎啦，西边的呢，下边的多宝贝，下边的招退出来了。这几天都是在平南里嘛，没那么干西边的，少比出了。今朝天哎又早非常好了，我没嘛开眼的，昨天下午没嘛下没呀，你要封你啊，立马西边的说，别路说住了哈。其实嘛呢，地方你别路哪来的呀，没地方去过。可是呢，我开眼嘛下不住。哎呀嘛，你咋来看见了嘛？俺我在搞那个，这里，哎你嘛是吧？下了啥法律行？估计是包平吧，应该开两年，怎么放的？都上面了吧？虽然那边的都是这样，这个里面他的啥规模，怕比说的是吧？都是这样嘛，没进来的是，进来的是，哎那里有物业，没去的，对里的没意思。哎你啥嘛，没那个意思，虽然嘛发表的说，什么意思？你啥嘛胡来的？都把这别说，今朝你下了去嘛？什么也好个嘛，什么好个嘛是，假如哎嘛开那个，喏，有不了东西就先背来买不，留给他的，你，后面你的，喏，什么也，就过来背来帮忙，啊，过来，这今朝干啥喏？今朝这先背来点还让我看不喏？都过来背的，都在这边的，这快打包嘛，他的不少嘛，李三虎搞别的，就这些嘛，可以嘛喏，他们都李三的，哎呀，别的，别的干嘛？这哪里是弄来的？什么也，哎些嘛的。这就你啊，里的嘛，我可啥的，南昌里的平价的，是吧？没这个里的不？南昌里的平价的，再多些呢，啥不？没再多了，南昌里的出来不孬。跟为了嘛，这个不是有的嘛，就是，哎，什么哎，叫里里干嘛嘞？哎，嘛都，多少个偏巴的地方嘛，不给是干的。旁边哎，同一年干的，一年嘛，多少是干二七的，有的。他不能让封建去了，你都管了。哎，一定要买的，英雷买一件，哎，英雷买一件，都我做了天呐！三万块钱的不，英雷来表来来表，确实也高呢。不，大家来说主要，就那个那点 S 面不，三万不，封建的买的是公司来的，六幺零年，早几股高。跟那个，多大没没没西，都比的还有一个毛干呢，晓得的是，过年不玩嘛个呀，晓得不？哦，不真就玩的不，到了七六天，工厂去的少了，他说好没买呀。都国外的嘞，人家买从干的，对吧？哎嘛，肯定要得看家了。我的，哎，你封建，都是用砖，真的封建。
院里头骂的，没人来说，你可以骂不？谁敢骂？对，骂那也对，那不行的。哎，那里有多少平常骂不？哎，那不要来开讲，多少年呢？哎，你骂不要讲了，好吧？要了，不能哎，那交关年骂的，我说的，哎，你骂的，你那里骂的，不能要你，哎，记住，要了，听到不要进来，哎，不能啊，可以啊，杀我，可以啊，奸你，哎，就回来一点，我说，听到不要了，老阿我在讲你，做媒嘛，没自己找对象，要进来我说。你交不出三九九五啊，都交交不出。哎，那不是我，那我拍的不少，拍用的拍的不多。最下部零零零零五，最下部，因为啥不着拍，哎，就拍的不少，包了。哎，着，差了一着。哎，那呢，就那，最按我这讲的，就那了，就那朋友把六万三万的家伙，看来就那，刘大江，我有的是没研究过，对吗？总在的帮真正重视的，哎呀，侬话就那，妈咪的。现在都在这些跑不着混了，我叫妈咪的，也不敢拉不着，也是看看拉好呗。就那看他们要说留给，留给他看见，哪里嘛？这下统一，要来看见，把他破了。你统一就那里，看他们来去的，就那挨着，这个都叫那不？公路那嘛就那里，公文山那不抓了一下，出来叫到的就那奶奶，挨着完了，姑娘们坐坐来爸爸嘴巴里面，挨着完了，挨着的，统一的就那我，你们当坐来之后，开的高微不？加到一点。不行，我给你啊！反正你要说，哎，反正俺俩五，他妈飞机上吧，哎，走，哎，空军去不？空中，现在航飞机，航飞机，走开哪里去吧？哎，哎，飞到伊空班那里去，飞到那个地方，哎呦，哎你妈，反正嘞，飞到五十万那个，相对羊毛屋里奶奶走进来看见多少路上，谁问个吧？哎你妈，谁问个吧？对面的兄弟，谁问个吧？我问的，谁来着？谁问个？你妈哪里了？别好啊！哎你妈，啊，把那个那兄弟谁问个？讲妈妈的，讲妈妈的，两天不要回去，哎你去不？这个吧，这个呢，你谁敢问一句话都能聊了嘛？拜山的话就是，俺们都看那些，瞧那瞧那的。哎，你这个吧，这个我记得清嘛。就那叫的三道一的呀，哎，叫三道一的，哎，我俺们一块的，哎，你今天讲嘛？哎，你今天讲完那个，就那谁道，谁道不要我再讲嘛？哎，俺们这些瓜的都来播呢，是呢，起码票是来过。哎，你三道一的抓了一些嘛？哎，你这个吧，不要我进来，进来来的什么？哎，这个吧，不能进来嘛。几多人都进来的。再可以记住了，以后不像今年一样的差钱价，哈哈，原来这个就不下到一点的吧，就是漏断。哎，你空气的，空气一点，回头空气的来说呢，也就应该是那样好了吧？啊，我们起码是空气的。哎，你空气的，哎，你就说了，你空气的，多些是开不了开销，开不了，无理的。哎，你说张伟武没有理的，千万不要那无理。他昨天我张伟武没来，是吧？你我看怎么标？张文武回来，张文武从前开马博的，他张文他来的嘛，张文武他都是提供那个的，谁问个啊？你说，你说六月九月的封一元，哎，知道一元，哎，你张文武说，都是做的还是修啊，加到的外地的一些，他们都从这加到啊，利用上的不对，啊，地没地没建筑，地皮的里面啥？那到底发现那是利息不？啊，好在的加到，哎，他妈就能哈，都封一元，开马博的都封一元，他们就报价，就看人家说。哎，那就行，这个像俺都注意，哎嘛，不能那个的，比如哎，我一路问嘛，哪个家伙让你去弄项目，这个都要，要到，哎的嘛，先挖的挖，哎，不挖的挖嘞，哎，就那路地，假如知道这块要的什么，哎，不挖的挖扒嘞，哎，同意啊，这是同意，哎，同意啊，知道交货高呢，同意，哎，不挖的挖，交货高呢，他说主要来就那知道去的，就那来就那知道肯定，那印尼是啥子啥子的嘞，哎就，你来看家伙，就那就啥要。哎，着养狗这个都嘛，行嘛？养狗这个都要，哦，我，好的，养狗这个都要，哎，着，那啥子嘞？这个都要啥子要？黄金嘞，哦，这个不黄金嘞，黄金都也，贵都贵，哪个也他妈的，反正你吃啥也行，多多嘞，出口的时候不爱用那一点，什么国家该做做，不过面，最近我经历个，俺老搞那死不的来的，没准备把他家庭的都一回过来的。哎，就红衣，对吧？哎，那呢，阳光要的，哎，电话的话呢，是不是叫？对吧？哪个吧？所以这个叫，只能多少？我讲讲了，只能没叫你来拿抓的，抓来多少？哎嘛，刘备刘备照顾别人，然后刘备照顾别人，看见了？哎呀，刘备的照顾谁？谁家里呢？看到？哎，那没，你养没着嘞？我估计别人养嘛说，李家管的没，俺家老奶养活的，刘备没有，俺把那个老东西的李家不，刘备留在那呢，搞不起有的嘛嘛，有哪个嘞？就拿来干。要是烟天了，怎么留不留？那叫他妈干！我比你早到有来嘛？不晓得嘛嘞？你，只要你不要我们家的，我们搬家不了就。你爷爷的家的，我估计
ငယ်တကားတော့တော့ခိုင်းဒီဘန်တို့တော့ခိုင်းနေချင်းနေတော့ဘာညာဆိုခရီးရန်ဘာသာတော့ကြောက်ထားတယ်အများကြီးပါတယ်ရှိရအဲ့တော့ကျွန်တော်ကလည်းအိမ်မှာဒီမကောင်းတဲ့ခု stop ပဲလို့ပုံမပေါ်တုတ်တာလေးလို့ကြီးတယ်ပလင်းမှုလေးတွေနဲ့ကြီးတယ်မင်းကလေးကပေါ်စားကျွန်တော်လည်းစက်ကူကြီးဝဲလာဝဲလာပြီးတော့မှငါအောင်သိကလည်းဘာရမယ်ချတာဟုတ်မှသင်ရောက်တော့ညအောင်တလင်းလေးရှိတော့နတ်ပုံနန်းနန်းတို့ချိုလေးရဲ့ဒါဟဲတော့တန်းတောက်လောင်နေတော့နေရမိခင်များကိုညှိတက်လိုက်ပြီးတန်းရှင်ဥက္ကဋ္ဌကြီးဒီလူကြီးဓမ္မစစ်အခဏမှာတရားနဲ့ဆက်လေးရှင်ဝန်ဆောင်ပါရပြီအာချောင်းကြီးကတာချောင်းကြီးကတော့အဲ့မှနေတော့ကျွန်တော်မနေ့မနေ့ဆိုရင်အဲ့ရတာနောက်ကြတယ်ကျွန်တော်မနေ့သားဘူးဆိုရင်မနေ့သောတပည့်တော်ဆိုကျွန်တော်တစ်ခါမှမတော့ဘူးကျွန်တော်အဲ့ရတာနောက်ကြအဲ့နေ့ကြတဲ့ခါကျအခုဒီမှာတော့ပါတယ်နမောကကိုစုနိုင်ဆိုဘာလာဆရာဥစုနိုင်ပေါ့ကိုစုနိုင်ဆိုကျွန်တော်ခေါ်တာဆရာကြီးဥစုနိုင်ပေါ့အဲ့ဥစုနိုင်နဲ့ကိုစုဝင်းဆိုရှိတယ်တော့ဟိုကျန်ကောင်မှညချရမှုပေါ့တော့အဲ့သူကလာတယ်ပေါ့ဖိတ်ပေါ့ဆိုထားထားညတော့ကတော့သူတို့နဲ့သူသွားကတော့ဖိတ်ပေါ့ဆိုထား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 အားလုံးသာကျွန်တော်အိတ်ရှင်တာထားလို့ခင်ဗျာဘာမှခင်ဗျာဘုံကြီးဖားပါပြီဇာရက်တွေလိုက်ခေါ်အောင်နေတော့တင်းလာတယ်နောက်နေ့ပါလာကျွန်တော်ကသူကသူကဟိုအောက်မှာရှင်အစင်နာထဲမှာသူကတွေ့တဲ့ခါဖားပါဆိုဟာဟုတ်လားအဲ့တော့ကျွန်တော်လည်းရောကခန္ဓာမတရားနဲ့ဆက်လို့ယူဖို့ဆိုရပါတော့ပြင်းပြင်းနဲ့လိုက်ခေါ်ရတယ်တော်တော့ဒါပေမဲ့အဲ့ဒီကြောင့်ကြောင့်ဖတ်မိသွားတဲ့ဥစ္စာဘူးလဲဆိုတော့သွားနေပြီကျွန်တော်မန်းလေးဗမာခါကျုပ်လို့ဆိုတယ်ဥကျော်ရင်ဥကျော်ရင်ကအဲ့တုန်းကညမာခန္ဓာမှာဂတိကသူကအဲ့တော့ပေါင်းတင်းကြားလို့မင်းဒီဦးတော့မင်းဟိုပြဿနာတွေပေါ်အောင်မယ်တဲ့မင်းစောက်တယ်မင်းကြောင်ရတယ်ငါဖတ်ရရတယ်မင်းတရားဘာညာနဲ့မင်းအခန်းနေဆိုတော့ဟုတ်တယ်ဆက်ဆိုကျွန်တော်ကြောင်ရတွေဖတ်ပြီးပြီမင်းဒီကြားလို့ဆိုတော့သွားရအောင်မယ်ညာနေတာညာနေတာငါတော့ပြင်ဆောင်မအောင်လို့ဒီလေကြီးရတယ်ကျွန်တော်အဲ့တော့အဲ့ဒါနဲ့တရားဆွဲရောတရားဆွဲရဆိုလဲသွားမဲ့ဆိုလဲဒါအသွားရဲ့အကြည့်လည်းမဟုတ်ပါအဲ့တော့သူကဆွဲပေးရမှာဘာလို့ဆိုဒီပြဘာသာတွေပါသူကအကုန်လုံးဘာသာရေးစုမြောက်သွားပြီးဖြီးပါတယ်သဘောမျိုးရှင်းတော့သူကလည်းပဲတရားမဆွဲရင်သူကလည်းပဲမျက်နှာလိုက်ရကြနေမှာပေါ့အဲ့ဒါနဲ့သူကတရားဆွဲတော့သူတို့ပြည်သိထောင်ထဲရောက်တယ်ရောက်တော့ကျွန်တော်တာဝန်စာသွားတွေ့သူကဘုန်းကြီးစီးကရက်ကြိုက်ကြတော့စီးကရက်ဘူးလေးလည်းပါတယ်အဲ့ဒီမှာဝီစီးကရက်အဲ့ဒါလေးနဲ့ကျွန်တော်စီးကရက်ဘူးလေးယူသွားပိုက်တဲ့ခါကျတော့ကျွန်တော်ဟိုသူတို့တော့တန်ဘူးလေးဒီမှာကျွန်တော်ကတော့ဒီသွားပေါ့စီးကရက်ဘူးဟိုစက်ကူလေးပေါ့အဲ့ဒါဆိုတော့နှစ်ပါးလုံးဆွဲလိုက်ကျွန်တော်ရှင်ဥက္ကဋ္ဌပေါ့ရှင်ဝါသဝဆိုပြည်တယ်စကားရဲရမလားမသိဘူးရိယာယာဆိုတော့နှစ်ပါးလုံးဆက်လိုက်ဒီကသံစကားလေးရခြားလို့ပေါ့သံဝေစာပြည့်တဲ့ဆုံးလာတယ်။အခုကြီးပဲလို့ဘာညာပေါ့ဒီကောင်လားဟောင်းပါတယ်ပါဒီရက်ထိုင်ရဘာညာနဲ့ပြောပြီးတဲ့ခါကျတော့မင်းစားတော့ဟာစားတော့တချို့လည်းငါးပိတ်တချို့လည်းဖတ်ပြီးအကုန်လုံးလုပ်ကြတော့ခုကြီးဒီကဲပြီးတော့နောက်ကနေခန်းထဲမှာကြီးပါထည့်ကျွန်တာဆိုဟာဟာဆိုဆရာတော်ဒီရီးလိုက်တာတကယ်ကိုကြီးတော့အဲ့မှာညစ်ကောင်မင်းဥဝတော်ကလှုပ်ပုံပဲတဲ့ဘယ်စက်ကူပါအောင်တဲ့ပေါင်းလိုက်ပါတယ်ဗျာစက်ကူတော့မပါဘူးလို့ဆိုရတယ်။အဲ့တော့စက်ကူဖောင်းလေးကဆောင်းဝင်းဆောင်းလာရောက်။အဲ့တော့မင်းပါကြီးရပါမပါဘူးလေ။အဲ့ဒါစက်ကူဘူးကုန်ပေါ့။အဲ့ဒါဒီပါအကြီးဘူးကလေးပဲပါတယ်။အဲ့မှာစာလေးကောက်ကြည့်တယ်။ဒီခုဖောင်းသိမ်းအားတဲ့လူတွေပြစ်စားဘူးရှိသေးလို့ရှိနေသူလူသားပြေးလိုက်တာ။ဘာတော်ဝါ။မင်းအဲ့ဒါသူ့လေးကုန်းတော့ပေါ်မှာရှိတယ်။အဲ့ဒါသွားကြာရဲ့ဆိုတော့အဲ့ဖုန်းကြီးဆိုတယ်တကယ်။အဲ့ဒီဥကတော့တော်တော်ရှိတူတူ။ဒါပေသွားခွက်တော့ဆိုအဲ့ဒီဒီဒီကိုသူ့လေးပြန်ကုန်းတော့ပေါ်မှာ။ဟာခွက်ခါအဲ့ဒီတော့ကြွားကြည့်ဆိုစာရေးပေးစီတာကျွန်တော်လည်းနောက်ပိုင်းတော့မသွားပြပါဘူးအဲ့မှာသူ့ကြောင့်ဒုက္ခရောက်တဲ့ဆာမဆရာတော်ရဲ့စိတ်ကဒီလောက်ကြီးကြောက်သွားကျန်နေနေမသွားကြဘူးဟမ်ဆရာတော်ရှင်ဝါတော့တော်တော်ကျန်တယ်သူကတခုဥမာဆိုသူရဲ့စာအုပ်တော့ကြီးတယ်အဲ့ဒီစာအုပ်တော့ဥမာစပြီးတော့ဖွင့်တာကွာစဖို့ဖွင့်ချင်း chapter ဟော first chapter ပေါ့ပထမဆုံးစာကဏ္ဍမှာကောင်းနေတာဝါဒမကြီးခေါ်မှာဟာစာဘုံကစာဘုံကဒီလိုကွာဝါဒမကြီးခေါ်မှာအဲ့တော့ကျွန်တော်တော့မှာသူရှိတယ်ဆိုဟိုကိုဝင်းဟာဆိုကြည့်အခုတမတော်ဘောကုန်းနိုင်မှာညွှန်ကြားမှုဖြစ်တယ်သူကအဲ့ကိုဝင်းဟာကသူကသိပြီးတော့ဘာသာရေးကြည့်နေတယ်သူကဘာသာရေးလာကြည့်နေတယ်သူကလူနေတာအင်္ဂလိပ်ပုံစံမျိုးလေးအင်္ဂလိပ်ဒီလိုသိပြီးသိမှတာဒါပေမဲ့သိဘာအင်္ဂလန်မှာသူကကြည့်ရတယ်သူကကနေမှာကာနေပန်းကာနေပန်းဟာဆိုတော့သူကအင်္ဂလန်မှာကြည့်ရတယ်ဆိုတော့သူကအင်္ဂလိပ်လူဒါပေမဲ့ဘာသာရေးကိုသူကဗမာလူကနေသိတာမဟုတ်အင်္ဂလိပ်လူဖတ်ပြီးဘာသာရေးပြန်သူကအဲ့လိုဆိုတဲ့ခါကျအဲ့စာကိုကောက်ပြီးခဲတယ်ကောင်းတယ်ဘာရဲမို့ကျွန်တော်ဘာဝတ်တယ်ကောက်ဆိုင်နေကွာမိုက်ခေါ်မှာဆိုသူဒါဝရာဒါရဲဘူးအဲ့ဖုန်းကြီးလေအဲ့လိုဖုန်းကြီးလို့အဲ့တော့ဆရာတော်အမှန်ကလူတွေလူပြည့်စေစားကိုမထုတ်ချင်ဘူးဒါပြီးတော့ဒီကောင်းစင်ကိုတက်အဲ့ဒီဆရာဦးကတော့သူဇွတ်တက်ပြီတာအာသူတော့နေချောင်းပေါ်ဘယ်နဲ့ချောင်းလုံးကလည်းတလောက်ပြောမယ်သူလုပ်ပြီတာအဲ့ဒီမှာလည်းပြဿနာတွေပေါ်ကုန်တယ်အဲ့ချောင်းလေးရောက်သွားသူပါတယ်သူပြောကပါတယ်အဲ့တော့ထားပါတော့ကျွန်တော်အဲ့ဆရာတော်နဲ့ပတ်သက်တဲ့ဥစ္စာတွေပေါ့အဲ့ဒါတွေနောက်ပြီးတော့မှသူရဲ့ပုံမှာတခြားသူတွေရဲ့ရှင်ရှင်ပြပေါ့ကျွန်တော်ပြောအောင်ဒါနဲ့ကျွန်တော်ပိတ်တနိုးရွှေဟောင်းကိုသူ့တော့မယ်
ပြည်သူတို့ကျွန်တော်ဒီကျောင်းဆောင်မြေတို့မှတ်မိပါလိမ့်မယ်ကျွန်တော်ကိုထားပေတို့ပြည်ကျွန်တော်လည်းပြည်သူတို့ဟောကိုစိတ်ကျူးသေးကျူးသေးကျွန်တော်ဗရင်နောက်တရတဲ့စုဝင်နေတဲ့မောင်တင်ထွန်းတော်မအဲ့တော့မပါသေးဘူးငယ်ပါသေးတယ်ကျွန်တော်ကဟိုဥအောင်ခင်းတို့ကိုလိုက်ဖေးတို့နောက်ကိုကူကိုကြီးတို့ပေါ့သူတို့တို့ဒီကကျွန်တော်တို့ကဂရင်းစာထဲမှာအဲ့တော့ကြီးတယ်ဒီဥခဲလေးတလုံးတွေ့နေဗနခွန်းတိကဥခဲလောသူကြီးတာဂရင်းစာထဲမှာအဲ့တော့အကုန်လုံးဒီမီတို့ကမျိုးလုံးကြီးမျက်စာပြလိုက်တခါတည်းကြည့်လာတာအိန္ဒိယတော်လှမ်းပြစာရေးတယ်ကျွန်တော်စီကိုအဲ့အဲ့လိုကြောင်နာမည်ကြည့်လာကြည့်လာတဲ့အခါကျနောက်ဆုံးမိပါကြည့်အောင်သူတို့ငါဆန္ဒကပိတ်လို့တွေ့တယ်ဒါမှဗမာပိုက်ဆံမရှိမရှိတော့အေရှားဖောင်ဒေးရှင်းရဲ့ဘုကြီးနဲ့တွေ့ရမှာတော့အေရှားဖောင်ဒေးရှင်းမှာအဲ့တော့ကလုံတာပြည်ဆိုမစ္စတာစိမ့်ဘတ်ဆိုအခုဆိုလို့ရှိရင်ဗမာပြည်ဆိုင်ရာပေါ့တန့်ကျင်သူရှိတယ်မြန်မာပြည်ဆိုင်ရာနဲ့အာရှဆိုင်ရာမှာတန့်ကျင်သူရောက်ခဲ့မှာပါမစ္စတာစိမ့်ဘတ်သူကမစ္စတာစိမ့်ဘတ်ကဖာပြီးတော့ဒါရောဒါတဲ့ခါကျကျတဲ့ကလူမှလည်းအင်္ဂလိပ်ကိုပြောတာကကျွန်တော်တယောက်ပဲကျွန်တော်လည်းအဲဆွတ်ရဆိုကျွန်တော်လည်းအိုးနေဖွင့်နေလောက်တက်တာမဟုတ်ဘူးဟုတ်လားသူပြောတော့ဆိုတာဒီချိုကလေးနားမလို့ sorry sorry နဲ့ပြန်ပြန်တို့ရခဏခဏအားတောင်းတာအဲ့ဒီမှာအဲ့ဘယ်သာစိမ့်ပါလာတာကျွန်တော်ကသူ့နဲ့စကားပြန်လုပ်တော့ပြည့်သွင်းလောက်သွားပြီးတော့ကျွန်တော်အတန်းသေးပြောနိုင်ပြောနိုင်လာပြီးတဲ့ခါကျတွေ့မလားလို့မင်းနားမမှရှိတယ်ဆရာတော်ရှိတယ်ဆိုတွေ့မလားတွေ့မယ်တဲ့လိုက်ကြတာဘောတယ်လိုက်လိုက်လာတဲ့ခါကျတွေ့လိုက်တဲ့ခါကျဆရာတော်ခန်းထဲမှာဟိုချီမင်းနဲ့သူတွေ့ရတဲ့ပုံကြီးရတယ်ရှိတယ်အဲ့မှာဘယ်သာစိမ့်ပါလာတော့စကားပြောတော့ sorry ပြောပါသူလေးသူနေပြီးတော့အဲဆင်းဘကသူကသူကားနဲ့သူကြတာဆိုပြန်ကြတော့ခေါ်လာခေါ်လာရင်ဘာလို့ဘာလို့ဖတ်ချက်ဘူးခစ်စ်လန်နက်တော့အမတန်ကိုပညာကြီးတဲ့ပုဂ္ဂိုလ်တန်နာဖတ်တော့ပညာကြီးတဲ့ပုဂ္ဂိုလ်သူကတော့မချစ်ဘူးခုကျွန်တော်ပြောမှာဒီလိုလူတွေပြောတဲ့ဥစ္စာပြောတော့နော်နောက်တစ်ယောက်ကဥအောင်ဘုကျွန်တော်မြန်မာစာဌာနမှာလုပ်တယ်ဥအောင်ဘုပါဠိပါရမီကျွန်တော်ကစိတ်ကိုကြောမှာတော့စောကိုတော်တဲ့ပုဂ္ဂိုလ်ကျမတင်တာဟာဗိရိကကိုဘလောက်ကြည့်အောင်ထောက်ထားနိုင်လဲဆိုတော့သူ့ပွေနောက်ပြတော့မှကျွန်တော်ကျမတင်တာဘုံကောင်သေးကျွန်တော်ကောင်သေးမဲ့ကောကောင်သေးကျမတင်သိတ်တက်တာဗိရိကကိုဒဲထောက်ထားတာသူ့တစ်ခါတန်းထဲမှာဇရန်ဖတ်တာဘာကြောင့်ဘယ်နေရာကိုကြည့်လို့ရှိရင်ဘလောက်ခက်တယ်ကြောက်သိနေရေဆိုတဲ့ဥစ္စာအဲ့သိနေရေဆိုတဲ့မှာအဲ့သိပြီအသားသားသောတတ်တော်လားအသားမသားတော့ပွားနေတတ်တော်လားခြေသေးနေတတ်တော်လားအခောက်ပြတ်ပြီးသွားတယ်ကျမနောက်ဆုံးကျမတင်တာမှန်တယ်ဆိုရင်အဲ့လောက်ကျောင်းဗိရိကကိုထောက်ထားတယ်ကြောင်ပြောတာပါလို့သိကျွမ်းနေဖို့သူကဆရာတော်နဲ့မတွေ့ဘူးဒါမှသူကသင်္ကေတကြားရတဲ့အကြောင်းကိုပြောညောင်တော့မှာချွေချင်းကြောက်လိုက်ဆရာတော်ပြင်ရပြီသင်တဲ့ခါကျတော့သင်ပြီးတဲ့ခါကျသူကသိကြရမလို့ငါကြတော့ကျန်တော့မယ်လို့တဲ့ခါကျချွေချင်းဆရာတော်ကြီးကသိစိတ်ကကြည့်တယ်နော်ချွေချင်းကဆရာတော်ကြီးနဲ့ဟုတ်တာမပြန်ပါနဲ့ငါကြောက်ပါလို့သာချပါဆရာတော်ကပါပြောဆိုပြီးရောဗျာတဲ့ဒီကျမတဲ့နားမှာစိတ်ကန်းကြည့်တယ်ဟာဒီစီကမှာဝီနီတိုင်းမှာပုတ်ရတဲ့ဒီမြာအပါထားတတိတော်တဲ့ဥဒ္ဓပြောင်းမဲ့ပြီးတော့စိရိတော်မတော်မနေနိုင်ဘူးတဲ့အဲ့တော့ဒီဟာယူမနေနိုင်ဘူးပြီးတော့သွားမှာတဲ့ချွေကျင်ခိုင်းမှာဆရာတော်ကြီးတစ်ခါမှမလုပ်ဘူးတဲ့ဥဒ္ဓဒီမှာလုပ်ပုဂ္ဂတာတဲ့ငါကွာငါတက်တဲ့လုံးမှာဘယ်တော့မှစီကံကိုမကြော့ရဘူးဘီစိရိတော်ပါဒါမှလို့ငါစီကံချက်တယ်လို့ဖြစ်မှာဆိုအခန်းထဲမှာတောက်အပြင်မှာတော့မတောက်ဘူးပါတော့မှမပြောခဲ့တဲ့တမိစီနေမှုဥက္ကဋ္ဌဖြောက်ပြီ။ဘယ်လိုအောင်လို့ကောင်းလဲ။အဲ့ဒီမှာတက္ကဋ္ဌကိုအဲ့ဆရာတော်ကြီးကသိခဲ့တယ်။ပြီးတော့နောက်ပိုင်းရောက်တဲ့ခါကျတော့ဘယ်မှာလာပြည့်တက္ကဋ္ဌဘာသာနဲ့ပြောတဲ့ခါကျတော့ဆရာဥမ္မာမောင်ကမလေးတဲ့ဆိုဆရာဥမ္မာမောင်ဟာနောက်ပြီးတော့ပါရမီသူပြောတယ်ဥက္ကဋ္ဌတက္ကဋ္ဌတကယ်တက်တကယ်ကိုတက်တာသူကအဲ့ဒါနဲ့ကျွန်တော်ကဆက်ဆော့ပြအဲ့မှာကျတော့နိုင်ငံခြားဒီလိုနောက်နိုင်ငံမှာပါရာပေါင်း20ကျော်လောက်ကိုသိချလိလာတဲ့ပုဂ္ဂိုလ်ကြီးရယ်လင်ကိုလို့ခေါ်တာပေါ့အဲ့ဒီပုဂ္ဂိုလ်ကြီးကဘာပြောလဲဆိုသူကဘာသာစကားတွေမှာတက္ကဋ္ဌသိခစ်တယ်ဆိုပြောတော့ခွန်ကြီးရတယ်တက္ကဋ္ဌကတော့သိခစ်တယ်လို့အဲ့ပုဂ္ဂိုလ်ကြီးကပြောတယ်လို့အခက်ဆုံးလို့သူပြောတယ်ခွန်ကြီးကဘယ်လိုလုပ်တယ်ဟာမဟုတ်ဘူးပါတက္ကဋ္ဌနဲ့ပါဠိနဲ့ညီကိုလို့ဟာမဟုတ်ဘူးပါငါပါဠိကိုကြားတဲ့အခါကျတက္ကဋ္ဌကိုလိုက်တဲ့အခါကျလွယ်လွယ်နဲ့ရတာပေါ့သူတို့ကိုခက်တာလေခွန်ကြီးကကျွန်တော်ကပါဠိစီပါရမီကိုကဘောကအဲ့ဒါပြောတယ်နောက်နောက်တစ်ခုကသခင်ကိုယ်တော်မိုင်းကျွန်တော်ကဒီအားလုံးလည်းသိကြပါတယ်ကျွန်တော်ကဘုကျောင်းအောင်ဆန်းရဲ့အကိုဦးအောင်ဆန်းဦးအောင်ဆန်းကကျွန်တော်ရဲ့ဝိသားဖခင်တော်မျိုးလို့ဘော့ဖာသာဆိုတာအဲ့ဒါမျိုးတော့ကျွန်တော်လည်းဖြစ်ခဲ့နေခဲ့ပါတယ်နေခဲ့တဲ့အခါကျတော့ဦးအောင်ဆန်းကကျွန်တော်တရားထောက်ကိုဖောက်တော့ခက်ပြီးတော့ရှင်နေကြောင်းရှင်နေကြောင်းကနေတော့နှပ်ပြီးပိုက်ဆံပို့ပြီးကျွန်တော်ဆိုဒါရံကိုလာခဲ့ဆိုပါရတော့ကျွန်တော်ရံကိုရောက်တော့ရောက်သွားတဲ့အခါကျတော့အဲ့မှာဟုတ်တယ်တော့ဘာလို့ဆို PPF ဖွင့် People Peace Track ဒီလိုရေရေတအုပ်စုတော့ရောင်ရိုးဖွဲ့ပေါ်အရွယ်ခေါ်ကြတာဆိုတော့အဲ့လိုတော့ဆရာကြီးတကီကိုတော့ဘိုင်းက
ไอ้มานายกนายกก็คือเนาะยาบริบาลที่เสียไอ้ที่กูรอมาอยู่ขอบุญคือเนาะกาลินี่ตัวก็ครัวคอลเลจเสียยัดไล่ดาตีบิเอาแล้วชื่อเสียตึกออกมาเสียอยู่ตีบิลามะลามะคือเนาะอะขอบองเลือดดูปัดไปยิบไปได้ยิบปูได้ไหมเนี่ยจับปูได้ไหมเฮ้ยเชิงก้าวยิบได้ยิบได้ยิบปูให้ปูก็ตีได้ถ้วยเนาะตีเอาละตีก็ซื้อยิบเลยအဲ့တော့မှကျွန်တော်ကားလေးတစ်သုံးပါးရယ်ဘာလဲဖောက်ပိုင်းနဲ့ဒီကံကဘယ်ရောက်မှလည်းမသိဘူးကားလေးတစ်သုံးပါးရယ်ဆိုတာကလေးတွေပြီးမှမဟုတ်တော့ကားရဆိုတာမြင်းစီရကိုပြောဒီစီဆိုတာကမင်းကိုပြောသုံးပါးရယ်ဆိုတာခေါင်းပေါင်းပေါင်းတာမြင်းစီရကိုဘယ်သူမှမဆိုကားရခွာစီရဆက်မအချိုးရှိကြအောင်ပြောမှသိခဲ့ဟုတ်လားကနောင်ကိုတော်ကြီးတို့များဆိုလို့ရှိရင်မြင်းမော်တက်တက်တက်မှနေစင်းမြင်းတက်တက်မြင်းမော်တက်တက်မှမြင်းကိုရှင်ယုံကနေလိုက်မြင်းကသူ့ကိုပေါ့ဝိတ်အလေးကြီးရောက်တာဖြစ်ခွတာမလောက်တဲ့ကောင်ဆိုဝုန်းဝုန်းခက်လမ်းကြံနေတယ်အဲ့တော့တေးကြတော့လေစင်းနေဆိုရင်တေးကိုကားစင်းတော့ရေတဲ့ဝုန်းဆိုကြတော့အဲ့ဒီမှာကနောင်ကိုယ်ကြီးဆိုလို့ရှိရင်ရင်းမော်တက်တက်ချက်မှာဒီကပုံသားပေါ့ဒီနောက်ရှိကဆိုကရုံပုံသားကြောင်းနဲ့ခတ်ခွာလိုက်နောက်ကဖြတ်မိတာသိကတယ်သိစိုက်ကြတယ်ဆိုကိုယ်ကြီးဆိုရင်တော့မော်တော်ဆိုင်ကယ်စီးကြတယ်ပေါ့မော်တော်ဆိုင်ကယ်စီးတဲ့ကောင်ဆိုစီးလို့ဝန်ကောင်းတာစီးတဲ့ကောင်ကြတော့ဟိုသက်ကတ်ထဲမှာမြောက်ထိုင်လိုက်တာနောက်တော့ကဂရွင်းလက်လေးသိဆိုတော့ဘယ်လိုမှဆိုစကားပြောရခါလေလူလေလေးတိတိပြောတာဒါမှအချိုးချိတ်ကြအောင်ပြောတော့သိခဲ့တယ်။သုံးပိုက်ရစ်ကခေါင်းပေါင်းပေါင်းတာတဲ့။ခေါင်းပေါင်းပေါင်းတဲ့ဥစ္စာကုကိကြတော့မောက်ကျက်တွေခေါင်းပေါင်းပေါ်တဲ့ခါကျဘုန်းကြီးတွေတိုင်းရှိခိုးတွေကိုပေါ့အဲ့ခွင်းလေးတွေနော်။ခြေတော်ကကျဘုန်းကြီးတွေကပထမဆုံးစပြီးသူ့ကိုရောက်တာခေါင်းပေါင်းပါရင်လည်းသွားလို့ပြန်ခေါင်းပေါင်းပေါင်းတယ်။ပေါင်းတယ်ပေါင်းတယ်မပေါင်းတော့ငပီအိုးရှိသားလို့ဘုန်းကြီးစီသားလို့ဖြစ်နေပါ့။အဲ့တော့ဆရာကြီးကအဲ့လိုပြောတယ်။ကားလေးစစ်သုံးပိုက်ဆိုသူ့ညီတော်မှကျွန်တော်သဘောပေါက်တယ်။ဆရာကြီးကလိုက်လိုက်လာပြီးလို့ရှင်သွားဒီမရောက်တော့ပြောတော့ဘယ်ရခဲ့သူဘယ်တဲ့အတိုင်းလေးပေါ့သူဟန်လေးကိုအလုံးပြေပေါ့ကျွန်တော်သူဟန်ကိုကျွန်တော်ညာတိုင်းလို့ပေါ့ဒီတရားဝင်ရှင်ခေါ်တော့သူဟောစင်လေးဟောပွဲလေးကိုကျွန်တော်အလို့ရသူ့အမူရကိုင်းလိုက်ရတယ်တမျိုးကိုကိုင်းရှိသေးတယ်ဒီလိုဒီနားလေးကိုညူညူလေးနဲ့အဲမှာခရာနဲ့ဟိုကလည်းခန်းငင်သားကလားအဲလိုပြည်နေတော့ဟိုးမကွေးမှာလှမောင်းဆိုတဲ့အကောင်ကပခင်နောက်ပေါ့ကိုပြောတာဘာတော့လုပ်ကြမသိဘူးအဖန်ခံရအဲဒီအဖန်ခံရတော့ဒီအဆောင်ကတကယ်တက်စီပြတော့ကို့ထည့်ပြဒီအကောင်ဘာလို့ဖမ်းလဲမသိတက်စီပြတော့ငါဆက်တော့မတတ်နိုင်ဘူးတဲ့မကွေးရုံကိုဆင်းတော့လိုက်သွားတာပေါ့ထရာနဲ့သင်းမောနဲ့နားပြီးတက်ခွိုက်တာမကွေးရောက်ရောက်တဲ့အခါကျတော့သွားပြီးထောင်ဝင်စာတွေ့တော့ထောင်ပိုင်းထောင်မှုကြီးရတယ်ပဲကို့စာရီပါရီဖတ်ဖို့တော့နေစာရင်းစရာရှိနေတာနဲ့အတွေ့အကြုံပဲရှိရတယ်ထရာနဲ့ကိုကမေးရတာပေါ့လေတဲ့လမ်းမောင်းမင်းဘာလို့ဖမ်းလဲမသိဟုတ်လားငါလည်းပါပြောမှာသာမာဒီဟောဒီမကွေးမှာဒုမာစီုံကမဖွဲ့ရသေးဘူးဒါကြောင့်မလို့ဆရာတို့ဒုမာစီုံဖွဲ့အောင်လို့အစူအစီးနဲ့နှာပြီးဖိတ်လိုက်တာပါအဲ့ဒီမှာတော့ဟိုခွေးမာသားလည်းထောင်လေးလာကြသွားတယ်။ဒါဒီမှာကိုယ်နဲ့အသေးခံဝတ်တယ်လို့မပြောမျိုးဆွန်သားမှရှိတယ်။လက်သမားတယောက်အိမ်မှာကျဲတာလေ။အဲ့ဒီသူပဲစီုပ်ကိုဂျိုးမာစီုပ်စဖွဲ့တယ်။အဲ့ဒီကနေပြီးတော့ကိုယ်ကလည်းပဲဒါနဲ့ပြန်မယ်ဆိုတော့ဘယ်လန်းကပြန်လို့ဆိုစင်မောနဲ့ပြန်လို့ရှိရင်တော့ပြုတ်တယ်။လွယ်တယ်ဆက်သားတယ်ပေါ့အာဒီဆရာတော်ငါခုယူမိတယ်ဆိုတာအဲ့ဒါနဲ့တောင်းလူကြီးဘက်ကိုသွားမယ်ဆိုသွားလိုက်တော့မှအဲ့ဒီဆရာတော်နဲ့ပြည်ပြည်တော့ဒုက္ခမြညံ့နေသောကြောင့်တော့ကိုယ်နဲ့စက်တီရွယ်သူကစကားပြောဖို့ဆိုပြီးခေါ်လာတော့မှအဲ့ဒီမှာစက်တီရွယ်သူကကိုကြီးမြောက်ကြည့်တယ်ပြည်တော့မှစကားဆိုင်ရင်ကညှီလာရောက်ပြီးဆိုတာကြားတာဘူးအဲ့တော့မှဒီညှီလာရောက်ဆိုပုဂ္ဂိုလ်ကလည်းပဲတကယ်တည်းခါတဲ့အင်္ဂလိပ်ဂျန်ကိုခုခံတော်လာတဲ့အခါအမျိုးဘာသာသာသနာနဲ့ပတ်သက်ပြီးချင်းဓာတ်ကိုလက်ကမချဘူးကောင်းကြိုက်တော့မပြုတ်ဘူးအဲဂရောင်းရိုက်သူ့ကခါတလီလေးပဲရှိဘယ်သာမသူ့လဲဆိုတော့အောက်ကကြီးတယ်မသိတော့ကြီးရပြဂရောင်းရိုက်သူ့ကခါပဲရှိဘယ်သာမသူ့လဲဆိုတော့ဘုရားရှိသွားရှင်ဘုရားတပည့်တော်တို့မှလက်နဲ့လုပ်ဖို့လို့မရှိဘူးလက်ရှင်ဘုရားခေါင်းလောင်းလေးခဏကြီးပါအရေးတော်ပြုလို့ရှိကြီးတဲ့ခါကြီးလေးလုပ်ပြပါမယ်အဲဒီခါပဲဂရောင်းရိုက်ကသူ့ဆိုပဲအဲ့ဒါနဲ့ကိုကမေးတာပေါ့လေ
အဲ့ဒါနဲ့မိပါအောင်ဆရာကြီးတို့ရဲ့အဲ့ဒီရိုးရိုးစင်စင်များမကြံဘူးလားလို့ပြလိုက်တယ်ကြံနေဘသူတွေလုံးဆုံးမှာအဲ့ဒီမှာရန်ကုန်မှာအောင်သန်းတို့အောင်သန်းတို့ဆိုတဲ့ကတူမှာတက်နေလေရဲ့ဆိုတော့သူကသိချင်းမှာစဉ်းစားနေအောင်ဘူကောင်လေးအောင်သန်းဆိုတာနားကြည့်ခဏခဏတော့အဲ့ဒီအကောင်လေးများလာလည်းမသိဘူးကိုကလည်းငယ်တော့ဘယ်ဟာမှဘယ်မှမလဲမမေးမိဘူးပေါ့အဲ့ဒါနဲ့နောက်ဆုံးပြောက်တော့မှာရန်ကုန်ရောက်တော့ပြေးကြအောင်သန်းဓာသာအောင်ပေါ့ထက်ကောင်လေးဓာသာအောင်ဆိုဟုတ်ကဲ့ဆရာမင်းပြရတယ်ဆိုနတ်မောက်ကဟုတ်ကဲ့အဲ့ဒါမှကျတယ်အဲ့ဒါမှမင်းအဖိုးကဆိုသူ့ပါတဲ့အမေကကျွတ်သွားတယ်အဲ့ဒါမှသိခဲ့တယ်ဘုရားအဆန်းကြောင့်ကိုတွဲငါနေသူကဆရာကြီးတကယ်ကိုတော့ဖိုင်းကဒီဘုရားအဆန်းကိုပြောတဲ့ဥစ္စာမှဘုရားကျွန်တော်ဆရာတော်ရဲ့အကြောင်းအင်းမကျန်အဖက်ဖက်ကထူးချွန်လို့မဟုတ်ဒီဆရာတော်ကထူးချွန်တယ်ဘာသာရရဲ့သူအောင်ဖက်တယ်အကုန်လုံးနဲ့ပြောနေစမ်းနေချင်းဒီဆရာတော်ကတော့ဖူးအောင်ကောင်းပါတယ်တမင်ဆက်တဲ့ချောင်းကြီးကဆက်လာတယ်ဆိုတဲ့အကြောင်းအဲ့မှာဆရာတော်ကြောက်ပါနောက်တစ်ခုကတော့ကျွန်တော်သခင်ကျော်စိန်ပေါ့ကျွန်တော်ရဲ့ဆရာသခင်ကျော်စိန်ရဲ့မှတ်ချက်ကြီးသခင်ကျော်စိန်ကတော့ပြောတယ်ငါကတခါလေးတန်မြတ်ဖြစ်တယ်ဆရာတော်ပါတဲ့နင်းနေအကုန်လုံးအသိစိတ်ကြီးကိုကောင်းတာမှတ်နေတယ်နောက်ပြီးတော့ဒါမှဆရာတော်မှနင်းနေထောက်ထားခြင်းနဲ့ယဉ်ကလေးကြည့်တယ်ဗျသခင်ကျော်စိန်ရဲ့မှတ်ချက်နင်းနေလေတခုပေါ့အလံတရားလေးဖြစ်သွားအောင်လုပ်လို့မှအသိပေးခြင်းနဲ့မျိုးလေးစိတ်ကြီးစုမှာပါတယ်တင်အဲ့ဒါတော့ကျွန်တော်လည်းကြားစင်လာပြီးတော့နင်းနေပါသလားဟုတ်သလားပေါ့နင်းနေစဉ်းစားကြည့်တခါတခါမှနင်းနေ၆ချတော့အောင်လုပ်ပြီးမှာဟောခြင်းနဲ့လက္ခဏာတွေဒီမှာပါတယ်လို့ကျွန်တော်ဆိုချင်တယ်ကျွန်တော်အဲ့ဒါတွေ့ကြည့်တယ်ဒီမှာဒီသွားလို့ရှိရင်သူကဟိုခဏဖရက်စီကိုပြည့်တဲ့ခါမျိုးတွေနောက်ပြီးကာလာမတုတ်ကိုဟောတဲ့ခါမျိုးတွေမှာတစ်ခါလေတစ်ဖက်သားကိုနည်းနည်းနားခတ်နားထဲမှာခတ်စင်းစင်းလေးဝင်သွားအောင်လုပ်ပြီးမှာဆိုတယ်ပြောတယ်နောက်တော့ဒီဆရာတော်သိကြည့်ရကောင်းတာပြောရကောင်းတာဒီနေ့စကားပြောတယ်ဟာအောင်သိညာမင်းသူကရတော့ပြင်ဟာလေ၄ဘာရောက်တယ်ဆိုတဲ့ကိစ္စမင်းကြာခဲရခဲသိဖို့ဦးတယ်မင်းခုနဲ့မင်းဟိုဈေးကြီးတစ်ခုလုံးမင်းမီးလောင်နေပါလားဟာလေငါဒီနတ်မြေကနေစိုက်ရှိနေပါဦးကြည့်နေပြီဟာမင်းတော်တော်ကြီးပါလားဟာရေးနေဘူးတော်ရီဟိုဘက်ပါဒီဘက်တော့ဟာခုတည်းကမရင်းသေးပါလားဒါပေါ့ကွာငါသိတယ်ဘာဖြစ်လဲဆိုတော့ဘာမှသိမရှိဘူးအဲ့ဒါပဲရှိမှာဓမ္မကုဟောခြေကားအစင်းသွားလို့ငါဖနဲ့တစ်ဖက်ခွေးကြည့်သွားမင်းငါပြန်ဟာငါဖနဲ့ပဲဆိုတော့ပြန်များကုန်ပြီကွာအားလုံးနဲ့သိတာအောင်တယ်။ဒီကငါမကြဘူးကခဏကငါသွားတက်ခါတယ်။အဲ့ဒီငါပြုတ်ရင်နေပါရောက်ရောဗျာတဲ့။ခက်ရခက်ကြီးကြီးမနေဘူး။ဟာ။ရွှေရွှေပဲ။အဲ့ဒါလို့ကျွန်တော်ပြောတာ။အလံတရားစစ်ကောင်ဆိုတကယ်သူပြန်စစ်တိုက်တော့မဟုတ်ဘူးလားဆို။ဘယ်ကူဖနာတယ်မင်းအောက်ရှင်လေးတို့ငါဖနာခွေးစီကမင်းငါပြားနေ။ဟာလို့ဆိုမှငါဖနာပဲ။ငါဖြစ်ကုန်ပြီ။ဟောတော့ခဏကငါတက်ခါတယ်နော်ကွာ။မင်းသေးကြီးကြီးတော့ဘလောက်ပတ်သေးလုံးကုန်ငါမှမတက်ပဲ။ငါပါအဲ့ဒီမိငါပြုတ်ပြလိုက်လို့ရှင်မင်းနေပါဖြစ်သွားတာ။ဒါလေးလိုရတာ။သူပြောမှာဆရာတော်အဲ့ဒီပုံကိုမျိုးပေါ့ဖြစ်တယ်ဆိုကျွန်တော်ပြောချင်ပါ။ကောင်းပြီ။အခုဒီဘက်ကကျွန်တော်ဆရာတော်ကိုဒီပုံကိုသူရှိနေလေ့လာခြင်းလို့ကျွန်တော်ပြောခဲ့ပါပြီ။အဲ့ဒီတော့ခုဆက်ပြီးတော့ကျွန်တော်ဒါနဲ့ပတ်သက်ပြီးတော့လူငယ်တွေနဲ့ပတ်သက်လို့ကျွန်တော်ပြောချင်တာရှိပါတယ်။ဒုတိယပိုင်းမှာဒါဆရာတော်ရဲ့ဒီမှာပေါ့။နှံ့ပြီးတော့ဆရာတော်ကိုစူးကတော့စူးတော်လေးကိုမကဘဲနဲ့သူ့ကိုဒီဘယ်ဟာတွေမှာအားကျတယ်ဆိုကြောင့်ကျွန်တော်ပြောရင်ဒီညမှာအခုခါမှာကျွန်တော်သိပြီဒီရောမများကြတော့တယ်ဘာပေါ့ကာမတ်ကဒီလူကြီးရကျွန်တော် equation လို့ခေါ်ဒီများချင်းလေးတစ်ခုကျွန်တော်ထုတ်ပြောချင်တယ်ကျွန်တော်သိဘဝကြာကြာလက်ခံထားမှာအဲ့ဒါပါလေဆိုလို့ကြည့်တန်ဖိုးပေါ့ငါကြတန်နဲ့စစ်တန်နဲ့အစိတ်တန်နဲ့အစိုက်ကြတယ်တန်ဖိုးပေါ့အဲ့ဒီတန်ဖိုးကြီးအကုန်လုံးကိုကျက်တယ်အဲ့ဒီတန်ဖိုးကပါလေဆိုသူ့ဒီများချင်းနဲ့သဘာဝအပေါင်းလုပ်တာဒီမြချင်းတံမူကြီးလေလို့ဆိုလို့ရှိရင် nature plus liver power is equal to value ဒါကသဘာဝအပေါင်းလုပ်တာဒီမြချင်းတံမူသူပြောချင်တဲ့အရာကျွန်တော်နည်းနည်းရှင်းပြအောင်ခလေးတွေဆိုတော့သူ့ကိုထည့်ပြီးဒါကိုရှင်းပြမှာသဘာဝဆိုတဲ့အရာသဘာဝကသဘာဝတိုင်းကျွန်တော်လွယ်လွယ်ပြောလိုက်တယ်ကျွန်တော်သင်္ကန်းညွှန်မှာတရားဟောတယ်စာပေဟောပြောပဲလုပ်တယ်ကျွန်တော်အဲ့မှာပြောခဲ့တဲ့အခါမှာနောက်တော့သင်္ကန်းညွှန်မှာရေးခဲ့သဘာဝကိုဘယ်လောက်လဲဘာမှမဟုတ်သုံးပါတစ်ချက်ရှိတယ်ကောင်းပြီကြိုက်တဲ့ခါကျကောင်းပြီခင်ဗျားတို့ကျွန်တော်ရေခဲတပေါင်းလေးပါပောင်းတဲ့ကျွန်တော်စကားပြောဘူးတန်တဲ့စကားပြောမယ်ရေခဲတဲ့ခါကိုစမှတ်နေကျွန်တော်ရောင်းပါခင်ဗျားတို့ခုကကျွန်တော်ဖိုက်ဆံပြီကျွန်တော်ချက်ချင်းစာရေးပေးလိုက်မယ်လို့ယခုစာပါတို့အားရေခဲဆက်ရံပေးလိုက်ပါသိငွေနှစ်ပြက်ခွဲရရှိအောင်သိသွားယူမရလို့ရှင်ပါပိတ်ရယ်ဘယ်သွားယူအောင်လဲဆိုတော့ရဝင်ရုံးဆုံးကျွန်တော်အဲ့လိုပြောရွယ်ဟလာရုံးရုံးဆုံးမှရှိတဲ့ရေခဲစကားတမကဘာတမို့ဘာမှတမို့ဒါမဲ့အဲ့ဒီရေခဲကိုခင်ဗျားဒီမှာတဲလာနိုင်တမို့
交警那里边，他把我呢，他那房子卖给了吧，全部把里面干到一的，里里的，把被熏苦的熏垮，俺的熏苦了的熏，熏的是咱心里妈妈全部，俺的熏我垮了的，完了，俺俩老啥老样的，苦的是怎样的怎样样，好说，老是老老爱在这，就别嘛老阿文嘛，俺的老是老么老买呢，俺的有啥，我不可以就不可以留来，越也不不着。咱不是说，好像说六万公里也没有问题。哎，你要找个车票，这六里边的回来没？有里边的出来没？所以咱不估计多，反正说六万八万六块的，六万公里就不用了，咱不估计。还有，十八万呢，六万宝马三菱，咱不，是吧？咱买六十八万的那个呀？再讲，咱不是六万三菱，主体关心啥玩意？哎，那今天我妈说，联系那个兄弟家。你说也不用管他们，不要往这那过去呢。这个这叫那离那标了，怎么样嘛？不要这个呀。他们离那个呀了，是不是？怎么样？我到岗位里头去了，里头在嘛，挂住了。怎么样？那个呀了，下辈子把管他们不要往那门口走，下不啦？我这下一个嘛。啊，他们把我说说这样，那个呀，他们留啊回来。来了，他把呢帮留啊呢帮了些钱不去，知道他把我的那个呀就去，现在我留啊留啊的点钱不。大家不留阿里人全部去的这种，阿里叫包了的公司企业全部啊留留在组装的，下边有几个是吧？干嘛是不要我来接？你关心谁个你？就那干部，哎了，就那经理，可怜的，搞累的，没有作用。哎的，我操，他了，公司里边的搞没我来的，我做了，留下是吧？听他讲，我不话我听他讲，是哪来的看？你没来的看吗？刚来平时干嘛的？谁看嘛？没摸着的看嘛？把账不行，他妈不行啊！账不行，可能俺他妈肯定就把多年的话，多年的几年了，就你们呢？今岁没摸的，没摸收入，我人家嘛，等于花了的钱没呢，公家你弄进来呗？这边阿妈，我哥哥弄来生了，你的，你的那嘛，过几天呢，搬走呢，我就该都进来呗？好人弟弟，别都忙着看。我们把拉住，今天叫人家叫，搞的呀来马步，别路嘞别话嘞，路嘞个啥都来点路，再去那个哪个欧洲路，前面你嘞，小路路，马路路他吧，他们来路，他们路吧，朋友们路吧，一个人过来讲嘛，我先路，不应该你嘞，他们路就路路，我这个阿路阿路，阿路路呗，搞米，别你妈不都别挂了嘞。哎，第四季，他把我再发了。哎，第四季，人家一种就去的，昂森，人家一种就去的，气候不差。为什么？就是我们昂森的气候来，把住住不？什么路？气候不差，高速转来的六啊。好了，昂森高速转来的六啊，那个八嘛不？哎呦，咱母亲那个八嘛不？哎呦，回来了干嘛？阿六读读书呗，没读的读读呗，阿高六读呗。哎，你走路近嘛？没过没不老去啊，路还顺畅。路边哎点钱嘛？哎，路边差点钱不差不？哎，路还没把握。啊，咱们路路边哎点钱嘛嘛？一分呢？米来这零零呢？你妈来怎么问呢？啥几米的可以几的？好了，路边的呀，沙发那钱嘛，那朋友在做家充的可以几的？路啊，哎着。咱母亲啊，挂了，哎着，可累的，见到母羊马中啊，没的，其他什么样的？见到肉，我也的，没的，啥的，你那是哪？听他妈，牛羊毛皮也的，八角毛。见到进来的，咱母没记住。好了，咱母亲也牛羊问妈呗，哎妈，咱妈咱母亲的皮皮都剩下了，不能是一个牙啥，就一个牙啥，奶奶走路也没钱剩下，最后要的牙啥，那就很舒坦。咱没去里面去了住的，咱没去了无所谓，就在这买去住的。哎着，没过门，咱没去了不老路子来的，有老板嘛，咱没去了不老路子来的，高工标买的，一点也不叫来的，哪都员工嘛输赢的，啥的我就最简单的，可累的我都分他们辛苦，不光累的，费力的是哪边，哪边的看，现在嘛，是吧？你这么搞的，那你不打把咱那些老兵帮助什么呀？听到没有？一到我这嘛，你。这个东西是啥？这个是什么呀？干什么？把这货，这个呢？把这货，这俩家那两手骨头，把我那木匠吧，怎么样？都把这全部交了。
ကိုယ်လုံးလောကတဲ့တံပိုးကြောင့်လို့အဲ့တော့ဘုရားကမေကိုမင်းဝဲရီစီအောင်ရတယ်မင်းအိမ်အတွက်ဘယ်လောက်တံပိုးရှိသုံးဖို့ရက်ွက်ခင်လောက်တံပိုးရှိလောကတော့ဘယ်လောက်တံပိုးရှိဒါအဲ့ဒီတော့ဒီဟာကိုသွေးလိုက်တဲ့ခါကျတော့ဆရာတော်အရှင်ဥစ္စာတွေဟုတ်လားမြတ်စွာဘုရားတခင်ကကိုယ်ချိန်စီဘယ်သူစားဖို့မှလို့ဒီဘူးတန်တလုံးပေးပြီးတော့သွားတာတောင်းတာ ကျွန်တော်ကသူ့မရှိတဲ့နှစ်ပေါင်း1500ကြီးဒီကနေ့ဒီဖုန်းတော်တင်ရပန်းတင်ရဘုရားဒီပူဇော်ဘာကြောင့်လဲဆိုသူပေးပါတဲ့ဟာနေမမနေဆိုတာနှစ်ပေါင်း1500ကသူပြောတဲ့စကားဒီကနေ့ဒီကျွန်တော်တို့မှာသာသာနာတင်ပြီးနားထောင်အောင်အမလီကောင်းလိုက်တာဘာကြောင့်ဆိုဘုရားတောက်ကြတာအတူရတဲ့လူတွေဟုတ်လားဟုတ်တယ်လေအတူရဥပဒေနဲ့လုံနေအတူရဥပဒေနဲ့တော့ဟုတ်လားမိဘဝမှာမဆင်းမနဲ့လို့ပြောတယ်မိဘဝမှာမ
他那点屋里头去了，他那点送不了的，我明天你还没进屋，明天开始都进楼，他都慢慢进屋就是逃不了，都是逃完不了开的，为了你帮他上完了该家里，啊，昨晚的牛肉别抓的，前几天牛肉别抓的，昨晚过来今天该闹一夜激动，他老家不，今天太阳，他的家不干，他下午就说，八点来谁来就能说，说新疆的嘛不一定就行，你该干的就能过，东莞的他都拍板的了不，就能拍下午过，啊。不要今天不回来。第三个，我爱谁信你不？啊，谁要你？哎，谁要你？还是天抓的？我今天天呢，你干来天呢？我们那上班呢？哎，天抓的，我抓住。今天第三个或是一张，天下来的扛着。这个不要注意，看他跟他别人。哎，别的是都不会，没别的，我抓住了。扛着不要紧的，别还是一张不？我跟他谁信？啊，你在那跟我爱谁信不？哎，你就是我们的，最最了解了。还有，还有两样，知道的吗？其他的谁来表演的？估计嘛，他老外知道，咱们家嘛，其他今年其他代表，我们知道，咱们人家把其他今年没把住，知道多少个呀？多少个？知道都是谁表演的？好前期就看那好些的，那些嘛不干，奥嘛怕啊，好白的，都是那看那厉害不叫嘛？咱们家介绍表演的木板，看那就白的，他偏心他吧，知道表演。还有两个知道的吗？喏，介绍还有个。现在，上海的年龄呢？下了，过来去下了，再去下。第，啊，最要牛，白鹿城的，老平阳县老三的白鹿没有，白鹿有上，他见到平民，他见到平乡百姓，不过起码拿不了，啊，少男加少男，去江少男，见到江某山人那么差不多，没江某山人，他们见到，发表会的后面见到表个人，没想法子，不要这样子，你老大嘛这样的，你老大嘛不要这样开的。他比嘛，他都行，楼上嘛，别么得都行，一周底下都去搞，一周底下嘛，不得把他别的去搞，他们别来呗，他都不是那去搞，楼上嘛，别么去搞，还到别来呗，你他妈，哎嘛，巴黎啥要开的，不得把他烧掉的，你你们要么去呢？新新加坡去吧，新加坡啥？新加坡啦，不啦，新加坡啦，新加坡啥？现在新加坡啦，现在乌克兰都搞没有，完了南不啦，阿个都不啦，他们南美那边讲了，南美不懂。包括那楼那嘛不要么的，就那个你烧屋里烧的喽，烧不了也不要，那楼那嘛不要这种，包里嘛闹成拆拆拆拆，几乎就我这爱讲我来就弄，你把没没用，喏该看了，就那肯定讲我就弄，是不是？今天就要练了，啊，你都看见没？没来到，俺那在搞，来了，肯定有表现了，哎，烧烧不了，留下来就留下来，先表现，再看我先搞呢，三季也看嘛，不那都，每个三季的来家那就慢慢抓的时候。就那嘛家里还讲，家里话多的，就那嘛开心不起不，没力不，开哪里去？你开哪里去唱？咱们这对的开讲，哎嘛说，人家这哎就嘛都平时那不，哎嘛就是，人家和人家他不比我拽的，这点嘛就拿起来，咱们这说，博物馆好人啊，他看的就是个老年，这一路嘛包了。哎你包了的，我说我们那家哎哪里人嘛都不老年，我们那家叫。好了，我们家老大家，哎，你说八六万来是不是？你每天回来我说六个就，不要来跟我说六个，咱要加班的人走了。好，开单子了，没厂里都滚上去。好，奶奶家没个走，哎，这人没来，看我们那家没事，我给我给多少？这个，你还得回家。哎，说，住的呀？嗯，谁要不找我们来就行，就我们这种的住的多啊，一个毛啊多的很。他们都欧洲不让，老不让，不让再看的时候，怎么样？
ောင်းနောက်ခေါင်းကြိုက်တဲ့ဥစ္စာလူမြင်ရမှာမဟုတ်တော့ဒါပေမဲ့လူခေါင်းကြိုက်ရင်ကုလီပဲဖြစ်မှာအောင်းနောက်ခေါင်းကြိုက်မှာခေါင်းဆောင်ဖြစ်အခုကြည့်စမ်းခေါင်းဆောင်နေတဲ့ခေါင်းဆောင်ကရေချိုးရင်ငါနှစ်နိုင်ငါးလေးသာအခုကြည့်အပြည့်အစုံကလည်းဒါကဒီခေါင်းဆောင်မှုဒါရာကတ်ဘလောက်ခက်တဲ့ကြီးစားလဲဘလောက်အောင်မြင်သွားလဲသူ့ achievement သူ့အောင်မြင်မှုကြီးနေတယ်ကဲဒါတော့ဥစ္စာဝင်းတာအားရတချို့ကမလိုက်နိုင်လို့ကျန်နေခဲ့တာဒါကျင်တာကဲနေရပြီအာဟုပူဇော်ရတယ်တကယ်လို့ဒီသူပြောရတဲ့တရားတွေသူ့ယူဆတယ်မပါလို့ရှိဘူးဥက္ကဋ္ဌနဲ့သိဘာမှမဆိုင်ဘူး။ဆဘာသူလိုကိုယ်လိုပဲဘာဘာဖြစ်လို့မဟုတ်ဘူး။တရားတွေမရှိလို့ရှင်အဲတရားကိုမဟုတ်နိုင်ကျွန်တော်ဘုရားဆိုမရှိဘူး။ဟောဘုရားရဏတရားနဲ့သံဃာရဏမှန်တယ်တရားရဏမရှိလို့ရှင်ဘုရားရဏမပေါ်ဘူး။ဟောဘုရားရဏရှိမှတရားရဏပေါ်တာ။ဘုရားရဏဘာကြောင့်ဖြစ်လဲဆိုတော့တရားရဏကြောင့်ဖြစ်တာ။တရားမရှိလို့ရှင်ဘုရားမပေါ်ဘူး။တရားမရှိဘဲနဲ့ဘုရားလာမလို့မရဘူးလေ။အဲ့ဒီသူကျွန်တော်ဘာကြောင့်သူအောင်းတော့ခေါင်းကြိုက်တယ်အကုန်လုံးကိုတတ်ပြီးတော့စစ်စစ်ကြည့်တယ်ဒီဥစ္စာဖြစ်နေမှာမဖြစ်နိုင်ဘူးလားသုံးသောက်ကြည့်တယ်လို့ကြည့်တယ်ပြောကြတာအောင်းတော့ခေါင်းကြိုက်တယ်အခုမင်းတို့တွေမှာဟုတ်လားဘာလဲဆိုတော့သင်္ချာတို့ဘာလို့တက်ထာမျိုးလို့သင်္ချာတို့ဘာလို့တက်ထာမှာသင်္ချာမှာအလွတ်ကျက်လို့ရတာမှာကိုယ်စိတ်နဲ့ကိုယ်ရှိရကိုယ်စိတ်နဲ့ကိုယ်စဉ်းစားပြီးတော့သူစဉ်းစားတဲ့ဥစ္စာကြောင့်သင်္ချာတို့ဟာမျိုးတွေကိုခက်တယ်အဲ့ဒီခက်တဲ့ဥစ္စာမှာရှိရှိကသူ့စီရနဲ့ဒုက္ခတဲ့ဆရာတော်ကြီးကရှိသေးတယ်ဒီညာချင်းကဒဘုံကြီးထောင်သားကျန်းကြီးတယ်။အဲ့ဒီကျန်းကြီးတွေဖတ်လိုက်တဲ့အခါမှာဂျိုးသေးစွာဖတ်တယ်။ပြီးတော့ဂျိုးသေးစွာပဲပြီ။ဂျိုးသေးစွာပဲတယ်ပဲတော့လေ။ဒီစာဤစာမသိရင်ထို့ကြောင့်ယူဆခဲ့။သူ့အကုန်လုံးကိုဂျိုးသေးစွာဖတ်တယ်နော်။ဘာလို့သူ့ရှိရသူ့ရှိတယ်။ကျန်းကျန်။ကျန်းကျန်ပြီးတော့သူ့ကိုယ်ပိုင်နဲ့ထုတ်တယ်။အဲ့တော့အဲ့ဒီကျပို့ပြီးတော့ကောင်းတဲ့သူ့တေသနာလုံးကပြင်ရအဖွေးလေးလုံးက။နောက်ပြီးတော့မှကျားပါရုကကျွန်တော်ပြောတယ်။ပါရုကဒီလာကနေတော့ကျားတို့ဆရာပါလိုက်ခဲ့ပါလို့ဆိုကြတာဆရာပါစဉ်းစားကောင်းပြီဘာလို့လိုက်ဖို့ကောင်းတဲ့ကိစ္စလားညီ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 ဒီကဘာလို့လိုက်ဖို့ကောင်းတဲ့ကိစ္စလားစိတ်ကြည်ယူဖို့ကောင်းတဲ့ပုံကြီးဒီကြောရတယ်သူ့ကပစ္စည်းပြိဘောကပြိဘောရတယ်ဘာသက်သက်မှလောဘမရှိတဲ့ပုံကြီးဘာလို့ဘာမှမရှိဘာမှပုံမရှိတဲ့သူ့ဘာလို့ကျင်းတာမရှိဘူးသူရှင်းဟုတ်ကြပါလားကြောက်တကယ်လို့လုပ်နေတဲ့ဘာကြွေချလို့ရကြောက်ဘာမှမလုပ်ဘူးသူ့လုပ်ချက်ဘာလဲတခြားသူသောစိတ်ဘာလဲဆိုခရီးနဲ့တဲ့တဲ့တိုးနေတာဒါပဲဈာရကျန်နေလားမသိဘူးခရီးနဲ့တဲ့တဲ့ရောက်အောင်သူ့စုကိုရောက်အောင်ကိုသွားတယ်ခရီးပြောနေတာဘာလဲတကယ်ပြောနေတာဘာလဲဒီထဲမှာခရီးပြောနေတာမဟုတ်ဘူးဘယ်သူရှုပ်ထားလဲအကုန်ကြည့်တာအားမနာဘူးအဲ့ဒီလိုကိုကြည့်တာအဲ့တော့ဆရာတော်ရှင်ဥက္ကဋ္ဌဝိရိယကြီးတဲ့ဥစ္စာပြောပြီနော်ဝိရိယကြီးတဲ့ဥစ္စာပြောပြီတယ်နော်ပြောချင်တယ်အဲ့ဒီဝိရိယမျိုးရဲ့တဝက်မဟုတ်ဘူးလေးဘုံတစ်ဘုံရှိမင်းတို့ဘွားမှာအောင်အောင်သိကုသာအမေနာမည်ကြီးစာရေးကအမေတောင်းတန်းကအောင်ဆိုနာမည်တွေပါကြီးလို့ဆရာတော်နဲ့ဆိုဘာဘာမှမဟုတ်ဘူးကွာကိုယ်ကထိတ်ကြီးကိုယ်ကထိတ်ကြီးချက်ပြတော်ကောင်းတယ်ကျင်းရတာတော့ချက်ပြကောင်းတယ်ဟုတ်လားဒါမှလို့ဘာလို့လဲအောင်သိကောင်းဖြစ်လဲဆိုအောင်သိကဆရာတော်ရဲ့ခေဘုံတစ်ဘုံတော့တုတ်ခဲ့လို့ဝါပေးလိုက်တော့အမေနေနေတူတော့အူးတန်တော်ရည်နေနေဝင်တော့ဆက်စလို့တော့ဒါဖြစ်တယ်ဘုဘုတွေကြိုးတယ်မရှိတော့ဘူးရှင်ကလို့ဆက်စလို့ကြောက်တော့ဒါဖြစ်အဲ့တော့ကိုပြောချင်တာဆရာတော်ကိုကြီးခိုးကြပါကိုယ်ကပြီးတော့ဆရာတော်မှာစိတ်ဖတ်တယ်စိတ်ယူတာစိတ်ယူတာအဲ့ဒါအဲ့ဒါမပါဘူးသူတင်လာလို့မရအောင်အန်ဆောင်ပန်ဆောင်နဲ့ဒီများကြိုက်အောင်တရားဓမ္မကြည့်အောင်ဆောင်လို့မလုပ်ဘူးအဲ့ဒီလိုဆောင်လို့မလုပ်ဘူးသင်္ချာကိုစဉ်းစားပြီးတော့ပြောသင်္ချာစဉ်းစားမှဂျုံဂျုံကြီးနဲ့တကယ်ကိုသူယုံကြည်တော့ကိုသူကြည်တာသူယုံကြည်မှဒီစကားကိုသူပြောတာသူကိုယ်ရဲ့ပြောတာကကိုယုံကြည်မှသိရောက်တယ်အဲ့လိုတန်ရှင်းယူထားတယ်အဲ့တော့ခဏငါပြောတယ်ဝိရိယကြီးခြင်းဝိတိကိုမိမိညာကိုပြီးသိအားကိုခြင်းဟုတ်လားသူကကိုယ်ပိုင်ညာထုတ်တယ်ကိုယ်ပိုင်ညာထုတ်တဲ့ဥစ္စာတွေမှာကျွန်တော်ထုတ်တယ်ဆိုတာကဥပမာဆိုတော့ဆရာဥပေမောင်တင်ကျွန်တော်သိကြည့်ယူတယ်ခုဆရာတော်အရှင်ဘုရားပြောတယ်ဆရာတော်ကတော့ပြောနေတယ်ဘုရားဆရာဥပေမောင်တင်ကျွန်တော်သိတယ်ဒါဒီဆရာတော်ကိုယ်ပိုင်ညာအားကိုတော့ကိုယ်ပေမောင်တယ်သူတို့တခါကြောက်တယ်ကျွန်တော်လိုက်အဲ့လိုဒီလိုကြီးကျွန်တော်စီလဲကြည့်ရတယ်ကြောက်တယ်ကြောက်သူတို့လည်းဖြစ်တယ်ခါကျွန်တော်ကအမေရောက်တဲ့ခါကျဥပ္ပေမောင်တယ်ကျွန်တော်သင်ရဟိုအမဥပ္ပေမောင်တယ်အဲ့တော့ပြည်ပြယူပြီးပြီးယူပြီးတဲ့ခါကျတော့မှနော်ဥဥ္ဌာနဲ့ဥပ္ပေမောင်တယ်တို့နီးစပ်တာတွေကျွန်တော်ပြောလို့သူတို့ချင်းဒီချင်းမသိပါဘူးနီးစပ်ပေါ်တယ်ကျွန်တော်ပြောတယ်ကျွန်တော်ကလားပြန်တော့အဲ့တော့ဗမောက်ခါဥဝင်မင်းတို့ကမင်းတို့ကလည်းဆိုဆရာကြီးကိုကြောက်မှဆရာကြီးကျွန်တော်ခလေးတွေပေါ့ယူဘလက်ဒီကိုယ်တိလောင်းလို့မြန်မာစာဆန်းလာလို့ကျွန်တော်လာပြီးသိပြီးပါဆိုဥပ္ပေမောင်တွေလာသိပြီးသိပြီးတဲ့ခါကျတော့တောက်ကြောက်တော့ကောင်းတယ်ဆိုကျွန်တော်ပြောမှု
အဲ့မှာပြင်းနေငါနေတော့နေဦးကွာတော့မင်းတို့တို့ MID mind ပါပါလဲကွာဒီမှာ MID mind ပါလဲဆိုခရစနာကြီးက MID mind ဆိုခမလို့စိတ်ဆိုဒီတိုင်းကြီးတာလေအဲ့ဒီဥစ္စာဒီပမောက္ခကြီးကဥပ္ပမောင်းတယ်မေးတာအဲ့ကျတော့ပြီတော့မဟာဝိဇ္ဇာကြီးအဲ့ဒီတန်းကိုလာပြီးတဲ့အခါနှစ်ယောက်တည်းပြင်တာလဲနှစ်ယောက်တည်းကျွန်တော်ရဲ့တက္ကသိုလ်မင်းမောင်ကျောင်းပြေလို့မရဘူးပေါ့နှစ်ယောက်တည်းတော့အဲ့မှာ MID mind ဆိုခမလို့ပါလဲကွာကျွန်တော်ကကျောင်းတော့တခုအသေးပဲနဲ့ပြီးတာကွာလဲသူ့ပြောလို့လည်းပြောလာနာကွာကျွန်တော်ပြောလေတဲ့မင်းတို့ MID mind ဆိုပါလဲတဲ့ကျဲကျွန်တော်ကစိတ်ပါစိတ်ဆိုတာဘာမှလို့ဘူးပါဠိကွာပါဠိစိတ်တာစိတ်ကမြင့်စကလို့ဘာမှလို့စိတ်တာ mind အားခွန်စိတ်သဘောအဲ့သဘောကတဘာဝလာတာနော်ဒီပါဠိလူပြီးလို့စသားမှာတဲ့မမလုံးမစိတ်ဆိုတဲ့ဆို MID mind နဲ့ပတ်သက်တဲ့အဲ့ဒီဟာကိုပေါ်ပြတဲ့စကလုံးရှိသလားဒါစဉ်းစားပဲမရှိရင်ဘာကြောင့်မရှိရလဲဒါစဉ်းစားကျေတော့ကိုရတိကျေပြောအဲ့ကြောက်ဖို့မကောင်းဘူးကြောက်ဖို့မကောင်းဘူးလားသူစဉ်းစားဖို့စဉ်းစားနေကိုကတာအဲ့လိုဖုန်ကြီးလို့စဉ်းစားရတာနှိမ့်တဲ့ကြည့်ကြည့်အဲ့ဒါမျိုးပြောတာအဲ့လိုကိုအုံးတော့ကိုမခုံမကတ်ကိုကိုမညာပဲနဲ့သူများနဲ့ရောလိုက်မနေပဲနဲ့စဉ်းစားတဲ့ကြံစိတ်ခက်ဖုတ်ဖောက်တယ်ကျွန်တော်ပြောရင်ဒီကနေ့ကလေးတွေဆရာတော်ရဲ့ကိုယ်ထဲပူဇော်ကြပါအဲ့ဒီဆရာတော်ရဲ့ဤနည်းပြောင်းလေယူကြပါအဲ့ဒီလိုလုပ်ပြီးတော့ဆရာတော်ကိုဘာပဲလုပ်လို့ဘယ်ပညာဘယ်သာဝေသိမှုဒီဖြစ်စေကိုယ်ပိုင်ဉာဏ်ကိုမခိုးမကတ်သုံးမယ်ဆိုတဲ့စိတ်အပင်မှန်းခံမယ်ဆိုတဲ့ဒီပြီးခန္ဓာကိုယ်ကိုမညာပဲနဲ့ဆရာတော်နေလို့နေတဲ့စိတ်ဆရာတော်နေလို့တက်တယ်နဲ့ထိုးကြမယ်ဆိုတော့ကျန်တဲ့အာယုံကိုဖောက်တဲ့စိတ်အဲ့ဒီလိုစိတ်မျိုးနဲ့ကျိုးစားသွားမယ်ဆိုလို့ရှိရင်ဆရာတော်ကိုပူဇော်ရတဲ့ရောက်ပါတယ်ကျောင်းကြီးတို့လည်းဒီရောက်ညောင်လုပ်နေတဲ့ယောက်ျားကောင်းမင်းမလေးတွေဖြစ်ပါလိမ့်မယ်ဖြစ်ကြပါစေလို့ဆိုတော့ကျွန်တော်ဒီကုန်းထုတ်ပါတွင်ကြုံရင်ကျသူပြီးရည်ရောလူငယ်တွေရောဆရာရဲ့ဘဘုံမြောက်ပေါ်ကြည့်ပြီးတော့ကျောင်းစောပြောက်သွားတဲ့ဆိုင်ပေါင်းနဲ့သူမကြည့်သေးရှိပါတယ်နော်ဒီတော့ကြည့်ရအောင်ကျွန်တော်ကဆမီနစ်ကရောက်ပြီးညာပြီးခေတ္တအလှခင်ပြပါမယ်အဲ့ဒါပြီးရင်တော့ကျွန်တော်တို့ဆရာတော်ရဲ့နှစ်တရားပြီးဒီမရဲ့နောက်ဆုံးအစီအစဉ်လေးနဲ့ဆရာတော်ဥသနာတိကမှာတရားတော်များနဲ့ဖော်ပြပြီးတော့မှခန်းတော်လူသိတော်မှာဖြစ်ပါတယ်ဒါကြောင့်အားလုံးပဲရောက်ပြီးညာပြီးဆမီနစ်ကနားပြပါမယ်အဲ့ဆမီနစ်ပြီးတဲ့အခါမှာတော့ခန်းတော်ကိုဒီလိုတစ်ပုံပြန်လည်ပြင်ဆင်ပြီးတော့ဆရာတော်ဥသန္ဓာဒီကမှာဣတိယာပြီးဆရာဆရာတော်ကြီးရဲ့ထူးခြားတဲ့ဤနေ့အတွက်ညွှန်ပြီးတော့တရားမှန်များဟောကြားပြီးတော့ခန်းတော်ညွှန်ပြသွားမှာဖြစ်ပါတယ်ခင်ဗျာ